စစ်ကောင်စီရဲ့အောင်ပါလီထီကိုပြည်သူအများကတပိတ်မှောက်ထားလို့အောင်ပါလီထီရောင်းချမှုဝင်ငွေဇက်တိုက်ကျဆင်းလာပြီးအာဏာမသိငွေငါးနဲ့နှိုင်းရှင်ရင်90ရာခိုင်နှုန်းကျဆင်းသွားတယ်လို့သိရပါတယ်။စစ်တပ်အာဏာမသိငွေ2020ဘဏ္ဍာနှစ်မှာအောင်ပါလီထီရောင်းချမှုကနေအခွန်ငွေကျပ်160ဘီလီယံရရှိခဲ့ပြီး2024ဘဏ္ဍာနှစ်မှာတော့19ဘီလီယံကျော်သာအခွန်ရနိုင်တော့မယ်လို့စစ်ကောင်စီပြထန်းထားတဲ့2024ပြည်ထောင်စုအခွန်ကောက်ဥပဒေမှာလျှာထားဖော်ပြပါတယ်။အခွန်ရရှိငွေလျှာထားချက်ကိုတွက်ချက်ရင်88ရာခိုင်နှုန်းကျော်ကျဆင်းသွားတာကိုတွေ့ရမှာဖြစ်ပြီးထီရောက်ရတဲ့အခွန်ရငွေတိုက်ရိုက်ချိုးကျတာဖြစ်လို့စစ်ကောင်စီအတွက်ထီရောက်ရတဲ့အခွန်ငွေ90ရာခိုင်နှုန်းနီးပါးကျဆင်းသွားတာပါစစ်ကောင်စီကဝင်ငွေဖျက်တောက်ဖို့ပြည်သူတွေကတက်ညီလက်ညီတပိတ်မှောက်နေတဲ့အတွက်အောင်မလီထီဟာတစ်နှစ်ထက်တစ်နှစ်အသက်ငင်းနေတယ်လို့မျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းဗန္ဒာရေးနဲ့ရင်းနှီးမြှုပ်နှံမှုဝင်ကြီးဦးတင်ထွန်းနိုင်ကသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားပါတယ်တစ်ဖက်မှာအောင်မလီထီရောက်အတက်အောင်စစ်ကောင်စီကကြိုးပမ်းနေပြီးတော့အရင်ကထီလက်မဲ့ရောင်းရငွေရဲ့60ရာခိုင်နှုန်းကိုစုချင်းမြင့်ရမှ2021ခုနှစ်ကစ80ရာခိုင်နှုန်းထိတိုးမြင့်ပေးမယ်လို့မလုံးပေးခဲ့ပါတယ်။ဒါအပြင်အောင်ပါလီထီရောင်းအားတွက်လာအောင်2023ခုနှစ်မှာအွန်လိုင်းစနစ်တိုးချဲ့နိုင်မှုခြေလှမ်းစခဲ့ပြီးစစ်တပ်ပိုင်မိုင်းတဲကုမ္ပဏီကိုနည်းပညာဝန်ဆောင်မှုလုပ်ပိုင်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့လည်းရောင်းအားတက်လာခြင်းမရှိဘဲအမြင့်ဆုံးစုချက်3000ပေးခဲ့ရာကနေအခု75000သာပေးနိုင်မှာတော့တယ်။ထီလမဲ့ရောင်းဈေးကိုလည်းတက်မှတ်ဈေး1000ကျပ်ကနေရှော့ချရောင်းနိုင်ခြင်းမရှိပါဘူး။အောင်မလီထီဝယ်ယူမှုတွေရှိနေစေဖြစ်ပေမဲ့အာနာမသိမ့်မီကာလာနဲ့နှိုင်းရှင်ရင်တော့အများကြီးကွာသွားပြီလို့ရန်ကုန်မြို့တောင်လာပမြို့နယ်ကအမည်မဖော်လိုတဲ့ထီဆိုင်ပိုင်ရှင်တယောက်ကပြောပါရတယ်။2023နှစ်မှာအရေးကြီးဖြစ်လာတဲ့100,000 ဒေါ်လာ။တော်တော်လေးကျန်နေတယ်။ဒီကိစ္စကနေဒီလေကနေတချို့ကလည်းဒီငွေဟာပါဝယ်ရမယ်ညာဝယ်ရမယ်ထီကန်ဆန်းသူနဲသွားသလိုထီရောက်ချသူတွေလည်းနဲသွားပါတယ်အရင်ကတွန်းလဲကားတွေနဲ့ထီဆိုင်ဖွင့်ရောက်ချသူတွေဟာအခုကုံစိန်ကုံကြောက်ဆိုင်လက်ဖက်ရည်ဆိုင်နဲ့အခြားကြပန်းလုပ်ငန်းတွေပြောင်းလုပ်နေကြတယ်လို့အဆိုပါထီဆိုင်ပိုင်ရှင်ကဆိုပါတယ်ရောက်ချရတဲ့တော်တော်များများတော်ရစ်ဆိုတော့ဒီရှိုးကနိုင်ငံရေးကြောင့်ကြောက်ပြီးမြောင်းရေးကြောင့်အခြားလူတွေကြောင့်တဲ့ချိုးထီတဲ့တွေပါတယ်ဒီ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 ရဲ့အပြီးကမ်းတွေကျောင်းတွေကိုပြန်ကြောင်းကြတယ်။အစားလုပ်တယ်လို့ဆိုကြတယ်၊ပြန်လုပ်ပြီးလို့ဒါတို့ဖိုင်ရပါတယ်လို့ပြီးလို့အစားဖြေဆိုင်တို့ပြတော့ကြတာပေါ့။အောင်မလီထီရောင်းအားထိုးကျသွားခြင်းစစ်ကောင်စီကိုတိုက်ခိုက်နေတဲ့တော်လိုင်းအဖွဲ့တွေနဲ့ပညာရေးအဖွဲ့အစည်းတချို့ကထီလက်မှတ်တွေထုတ်ရောင်းလာကြပြီးလစဉ်ဝင်ငွေအသင့်အင့်ရနိုင်တဲ့နီလန်တစ်ခုဖြစ်လာပါတယ်။ NUG အစိုးရကရောင်းချနေတဲ့ຫນွေဥထီချင်းတော်လိုင်းတပ်တွေကိုထောက်ပံ့ဖို့ရောင်းချတဲ့တူမီထီ၊ကရင်မျိုးသားစီယုံ KNU ရဲ့တူးလီထီနဲ့ရှမ်းပြည်နယ်မြောက်ပိုင်းတအောင်းပလောင်ဒေသပညာရေးအတွက်တအောင်းထီတို့ပေါ်ပေါက်လာတာဖြစ်ပါတယ်။အာဏာသိမ်းမှုကိုဆန့်ကျင်တဲ့ပြည်သူတွေဟာအောင်မလီထီကိုကံမဆန်းတော့ပေမဲ့တော်လိုင်းအဖွဲ့တွေရဲ့ထီတွေနဲ့ထိုင်းထီ၊စင်ကာပူထီတွေကိုဝယ်ယူကန်ဆယ်လာကြပါတယ်ခင်ဗျာ။